ကာတာနိုင်ငံဟာအကြမ်းဖက်မှုရဲ့အခြေခံအုတ်မြစ်ဖြစ်တာကြောင့်2022ခုနှစ်ကမ္ဘာဖလားပြိုင်ပွဲကိုအင်ရှင်အဖြစ်ကျင်းပခွင့်ရထားခြင်းမှပယ်ဖျက်ပေးဖို့အာရဗ်နိုင်ငံ6နိုင်ငံကကမ္ဘာဘောလုံးအဖွဲ့ချုပ် FIFA ထံစာရေးသားတောင်းဆိုခဲ့တယ်လို့သိရပါတယ်အဲ့ဒီအာရဗ်6နိုင်ငံဟာ အာရေဗျ၊ယူမင်း၊မော်ရီတာနီယာ၊ UAE ၊ဘာရိန်းနဲ့အီဂျစ်နိုင်ငံတို့ဖြစ်ကြပြီးပြီးခဲ့တဲ့လအတွင်းကကာတာနိုင်ငံနဲ့တန်တမန်ဆက်ဆံရေးပြတ်တောက်ခဲ့တဲ့နိုင်ငံတွေဖြစ်တယ်လို့သိရပါတယ်အဲ့ဒီနိုင်ငံ6နိုင်ငံဟာ FIFA ရဲ့စီးမြင်တွေမှာပါတဲ့အပိုက်ခွဲ85ကိုအတုံးချကကာတာနိုင်ငံကိုကမ္ဘာဖလားအင်ရှင်အဖြစ်မှပယ်ဖျက်ပေးဖို့တောင်းဆိုခဲ့တာဖြစ်ပြီးအဲ့ဒီအပိုက်ခွဲဟာအရေးပေါ်အခြေအနေတွေမှာအသုံးပြုနိုင်တယ်လို့ Switzerland နိုင်ငံအခြေစိုက် The Local Website ကဖော်ပြပါတယ်FIFA ဥက္ကဋ္ဌဂီယာနီအင်ဖန်တီနိုကအဲ့ဒီလိုပေးပို့ခဲ့တဲ့စာကိုလက်ခံရရှိခြင်းမရှိသေးဘူးလို့ FIFA တာဝန်ရှိသူတွေကပြောခဲ့ပါတယ်။ FIFA ဥက္ကဋ္ဌဟာအဲ့ဒီစာကိုလုံးဝလက်ခံရရှိခြင်းမရှိသေးတာကြောင့်ဘယ်လိုမှတ်ချက်မျိုးမှပေးဖို့မရှိပါဘူးလို့ FIFA ပြောရေးဆိုခွင့်ရှိသူတူကပြောပါတယ်။ FIFA ဟာကာတာနိုင်ငံရဲ့2022ခုနှစ်ကမ္ဘာဖလားကျင်းပရေးဆိုင်ရာအမြင့်ဆုံးအာဏာပိုင်အဖွဲ့တွေနဲ့ပုံမှန်ဆက်သွယ်ရေးရှိနေပါတယ်လို့သူကဆက်ပြောပါတယ်။ကာတာနိုင်ငံရဲ့တာဝန်ရှိသူတွေဟာဆော်ရီနဲ့အခြားနိုင်ငံတွေကအခုလိုတောင်းဆိုမှုတွေလှုံ့ဆော်လာမှာကိုသတိထားမိပေမဲ့အခုချိန်ထိတော့အဲ့လိုတောင်းဆိုတဲ့စာကိုလက်ခံရရှိခြင်းမရှိသေးဘူးလို့ကာတာအစိုးရနဲ့နှီးဆက်တဲ့သတင်းရင်းမြစ်တစ်ခုကရိုက်တာကိုပြောပါတယ်။အမေရိကန်နိုင်ငံရှိဆော်ရီအစိုးရကိုကိုးစားပြုပြီးအကြံဉာဏ်တွေလည်းပေးနေသူတွေကိုရိုက်တာသတင်းဌာနကဆက်သွယ်ပြီးအခုသတင်းကိုအတည်ပြုခြင်းဒါမှမဟုတ်မှတ်ချက်ပေးပြောဆိုဖို့တောင်းဆိုခဲ့ပေမဲ့တုံ့ပြန်မှုမရှိသေးဘူးလို့သိရပါတယ်။